မင်္ဂလာပါအခု12လပိုင်းမှာပြည်ရမယ်တုဒ္ဓဓမ္မစံမေးပွဲအတွက်ဖောင်နေတင်လို့ရပါပြီ7လပိုင်း10ရက်နေ့ကနေပြီးတော့7လပိုင်း18ရက်နေ့ထိ online ကနေလည်းတင်လို့ရတယ်ရန်ကုန်မန္တလေးနေပြီးတော့စကိုင်းဆိုင်မြို့မှာတော့ကိုရာရုံးကိုသွားပြီးတော့ဖောင်ဖြည့်လို့ရပါတယ်ပြီးတော့ registration fee ကတော့9000ကျပ်တင်တယ် KB နဲ့ MGI နဲ့လွှဲလို့ရပါတော့ပေးထားတဲ့နံပါတ်ရှိရဲ့KB ကကြတော့ limit ထိရရှိတဲ့အတွက်ကြောင့် MGI နဲ့ဆိုရင်တော့ပို့ပြီးတော့အဆင်ပြေရပါတော့အဲ့ code ကလေးကိုလည်းကိုယ့်မှာတင်ထားပြပါမယ်အဲ့ link ကိုဝင်ပြီးတော့မဖြည့်ခင်မှာပေါ့နော်ကိုယ့်ရဲ့ license ဓာတ်ပုံပြီးနောက်မှတ်ပုံတင်ရှေ့ချမ်းနောက်ချမ်းကိုကြိုးပြီးတော့ရိုက်ထားပေးပေါ့နော်အဲ့ဒီထဲမှာကိုယ့်ရဲ့အချက်လက်တွေကိုတိကျဖြည့်ပြီးလို့ရှိရင်ဒီပုံလေးတွေထည့်ရမယ့်နေရာလေးရှိတယ်အမှတစ်ခါလေးထည့်လို့ရအောင်ပေါ့နော်နာမည်ရဲ့အချိန်မှာမတို့ဒေါ်တို့နော်ဦးတို့မောင်တို့အဲ့ဒါစီကြိုက်ထည့်လို့ရပါတယ်နာမည်အတိအကျနဲ့ပြီးရင်ကိုလက်ရှိနေထိုင်တဲ့နေရာကိုပဲအတိအကျချပေးထည့်ပေးရမှာပေါ့နော်ကိုနေတဲ့နေရာနဲ့နီးစပ်တဲ့စာပြေဌာနကိုချပေးရပါကိုကရွေးချယ်ခွင့်မရှိဘူးပေါ့နော်ဒါပေမဲ့ပြောဆိုလို့ရှိရင်ပေါင်းတလဲရဖြစ်တဲ့အတွက်ပြေကဝိတုဒ္ဓရောင်ဘာနဲ့ပြီးကျောင်းတိုက်မှာဖြေရတယ်ပေါ့နော်သူကနီးစပ်ရာချပေးရပါခုမှလည်းပဲဝမ်းစားပြီးတော့ဖြေမဲ့သူတွေဖြေပြအောင်ဖြေဖို့တိုက်တွန်းပါရဲဒါကလည်းဒီဗီဒီယိုတင်ရတာလည်းပေါ့နော်ဖြေကိုလာပြီးတော့နေကြတဲ့တငယ်ချင်းတွေမိတ်ဆွေအများကြီးရှိလို့ပေါ့နော်သူတို့ပညာပေးတာပါပြီးတော့ဒီပြင်သူတွေလည်းစိတ်ဝင်စားတဲ့သူတွေဖြေလို့ရအောင်လို့ပြောပြပေးရပါနောက်ထပ်လိုအပ်တာတွေလည်းပဲထပ်ပြီးတော့တင်ပေးပါမယ်သိချင်တာရှိရင်လည်းလာပြီးတော့မေးလို့ရပါတယ်နော်